မင်းညာကရှင်ပြိုင်ကစားခဲ့တဲ့ထိုင်းလီဝမ်ပွဲစဉ်10ရက်ပွဲစဉ်တစ်ပွဲအဖြစ်အောင်သူရဲ့ဦးထိုင်းထာလီအသင်းဟာခွန်ကန်ယူနိုက်တက်အသင်းနဲ့ရှင်ပြိုင်ကစားသွားခဲ့ပါ යි အဆိုပါပွဲစဉ်မှာအောင်သူကလူစားဝင်ကစားသမားအဖြစ်ပါဝင်ကစားခဲ့ပြီးအောင်ကောင်းမန်ကတော့ဦးထိုင်းထာလီအသင်းရဲ့အရန်ကစားသမားအဖြစ်သာပါဝင်လာခဲ့ပါ යි ပွဲကစားချိန်9မိနစ်မှာစန်တိုနဲ့ပြန်ဖက်ကစားသမားတို့ဘောလုံးရှင်လို့ရမှာကြံတန်းခဲ့ရသောဦးတိုင်းထာလီအသည့်ပင်နယ်တီကြံခွင့်ရရှိခဲ့ပါ၏အဆိုပါပင်နယ်တီကိုစန်တိုကပဲအကောင်းဆုံးအဆုံးသတ်နိုင်ခဲ့ရသောဦးတိုင်းထာလီအသင်းပွဲကိုစတင်ဦးဆောင်နိုင်ခဲ့ပါ၏ပွဲကစားချိန်31မိနစ်မှခွန်ကန်ယူနိုက်တက်အသင်းခြေပါကိုပြန်လည်ရရှိခဲ့ပါ၏ပွဲကစားချိန်69မိနစ်မှစန်တိုကိုပြစ်ဒဏ်ကျူးလွန်ခဲ့ရဆိုပြီးဝင်းလေတန်က VAR ပြန်လည်ကြည့်ရှုကပင်နယ်တီအဖြစ်သတ်မှတ်ပေးလိုက်ပါ යි အဆိုပါပင်နယ်တီကိုစန်တိုကပဲအကောင်းဆုံးအဆုံးသတ်ကဥတိုင်းထာနေအတင်းပွဲကိုပြန်လည်ဦးဆောင်နိုင်ခဲ့ပါ යි ဝေကစားချိန်81မိနစ်မှာအောင်သူလူစားလေးဝေရောက်လာခဲ့ပါ යි ဝဲကစားချိန်84မိနစ်မှာခွန်ကန်တိုက်စစ်မှုအပိုင်ရရှိမဲ့အခွင့်အရေးကိုနောက်ကနေပြစ်ဒဏ်ကျူးလွန်ခဲ့ရကြောင့်ဦးတိုင်းထာနေကစားသမားတဦးအန်ဒီကက်ပြထုတ်ပယ်ခံလိုက်ရပါ යි နောက်ကြည့်အချိန်ပေါ်မှာခွန်ကန်ယူနိုက်တက်အသင်းပင်နတီကန်ခွေရရှိခဲ့ပါ යි အဆိုပါပင်နတီကိုအကောင်းဆုံးအဆုံးသတ်ကခြေပါကိုပြန်လည်ရရှိခဲ့ပါ යි ။ဝဲအပြီးမှာတော့အောင်သူရဲ့ဦးထိုင်းထာနေအသင်းဟာခွန်ကယ်ယူနိုက်တက်အသင်းနဲ့တစ်ဖက်နှစ်ဂိုးစီဖြင့်တရေကျသွားခဲ့ပါ යි ။လဝဲတဲ့ပင်နတီ၃လုံးအထိမြင်ခဲ့ရတဲ့အောင်သူတို့အသင်းဆိုတဲ့အကြောင်းကိုတိစက်ပေးခြင်းပဲဖြစ်ပါ යි ။ကြည့်ရှုအားပေးရတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။